ဘူးကူလာမှာထွက်ပေါ်လာလို့ဖြစ်ပါတယ်ရှင်ရှေ့ဆက်ရောက်မဲ့ကူလာမှာဖြူကူလာဖြစ်ပါတယ်ရှင်ဖဘိုးကူလာမှာဖြူကူလာတို့ရထားမောင်းနေချိန်တနာရီ55မိနစ်ကြာနေမှာဖြစ်ပါတယ်ရှင် May I have your attention, please? The train is going to depart from Babel Station. The next station is Pune, and it takes around an hour and 55 minutes from Babel Station to Pune.
ကျေးဇူးပြု၍နားဆင်ပါရှင်ခီးသည်များဆင်းရဲလိုက်ပါလာတဲ့လက်ချာဟာဖြူးဘူရာမှထွက်ခွာလာပြီဖြစ်ပါရဲ့ရှင်ရှေ့ဆက်ရောက်မယ့်ဘူရာမှာတောင်မူဘူရာဖြစ်ပါရဲ့ရှင်ဖြူးဘူရာမှတောင်မူဘူရာတို့စက်သားမောင်းနေချိန်40မိနစ်ကြာမြင့်မှာဖြစ်ပါရဲ့ရှင် May I have your attention, please? The train is going to depart from Hill Station. The train is going to arrive to Damu, and it takes around 41 minutes from Hill Station to Damu Station.
ဘာကြက်ကစမပြေရနဲ့ကော်ပီယာပြောတော့ပြောခါလို့ရောနော်နောက်ပြီးတော့ The
များစီးနေလိုက်ပါလာတဲ့အကြောင်းဟာပကုတ်ဘူတာမှထွက်လာတာဖြစ်ပါရဲ့ရှင်။စီးဆက်ရောက်တဲ့ဘူတာမှာလူကြောင့်မလေးဘူတာဖြစ်ပါရဲ့ရှင်။ ဒီကွယ် ဟုတ်တယ်ခုနကတည်းကပြောခဲ့ခုနကတော့မှ May I have your attention? The train is going to depart from the station. The next station is Bhutan Station. It takes around 44 minutes from the Bhutan station to အခု Bhutan လည်းဒီလို station. ထားတာလေဒီလိုပုံပေါ်ကြည့်ရတယ်အပတ်ပုံမရတယ်လေဘိုးကြီးလေးကြီးဒီအကြီးဟဲ့ ဟောကိုကြီးက ဟုတ်တယ်အဲ့လို The train is going to depart from Bhutan station. The train is going to